အားလုံးပဲမင်္ဂလာပါခင်ဗျာလီလာဝီမြတီကြရာအစီအစဉ်မှကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကကိုကိုလေးပါခင်ဗျာဆန်ဖရန်စစ္စကိုကယ်လီဖိုးနီးယားအမေရိကန်ပြည်ထောင်စုမှာနေထိုင်ပါတယ်လာမယ့်ဩဂုတ်လ10ရက်နေ့2020ပြည်နှစ်ဟာရှစ်လေးလုံးဒီမိုကရေစီပြည်သူ့အရေးတော်ပုံကြီး32နှစ်တင်းတင်းပြည့်တဲ့နေ့ရဖြစ်ပါတယ်ဒီ32ကြိမ်မြောက်ရှစ်လေးလုံးအရေးတော်ပုံနေ့မှာကျွန်တော်ကဘာအရရကိုပြန်လွင့်နေကြတဲ့88မှာပါဝင်ခဲ့ကြတဲ့ပုဂ္ဂိုလ်များကိုအွန်လိုင်းကနေတဆင့်မေးမြန်းထားတာလေးတွေကိုတင်ဆက်လိုက်ပါတယ်ခင်ဗျာအခုမိတ်ဆက်ပေးမဲ့ပုဂ္ဂိုလ်ကတော့1988အရေးခဲမှာ RID ကျောင်းသားလည်းဖြစ်ယနေ့ရန်ကုန်မြို့မှာနေထိုင်နေတဲ့ဦးဇော်မျိုးအောင်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါကျွန်တော်ဦးဇော်မျိုးအောင်မှာ1988ရှိရရှိလား88တုန်းကတော့ကျွန်တော်ရောင်းစမှုတက္ကသိုလ်ရုပ်ပြအင်ဂျင်နီယာပါသက်တင်တန်းမှာစတုဒ္ဒန်နေကျောင်းသားအဖြစ်ကျောင်းတက်နေခဲ့တဲ့ကျောင်းသားတယောက်ပါအားလုံးတီဗီဖြစ်တဲ့အတိုင်းပဲ1988မတ်လ13ရက်နေ့ကိုဖုမော်ကိုစုနိုင်ကြာဆုံးပြီးတော့တကယ်ဟိုဟာပေါ့နော်ကျွန်တော်တို့အာနာရှင်မတ်လဆိုရတဲ့ထက်မှာရဲ့ဆက်ဆက်ကျောင်းသားသွေးမိကြပြီးတဲ့နောက်ပိုင်းမှာကျွန်တော်နိုင်ငံရေးကိုဇက်တိုက်ဆိုလိုပါဝင်လှုပ်ရှားဖြစ်ခဲ့ပါတယ်13ရက်8လ1988ကစလို့ပေါ့ကျွန်တော်ရောင်းစမှုတက်ကတူကျောင်းသားတက်မှတ်က1988ရှင်းလင်းရေးခင်ကာလမှာကျောင်းသားတက်မှတ်ကမှာဥက္ကဋ္ဌတာဝန်ထမ်းဆောင်ခဲ့ပါတယ်အဲ့နောက်ကျွန်တော်မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများတက်မှတ်ကအဖွဲ့ချုပ်မှာတော်ဘက်ထရီပြင်းမှုတာဝန်ထမ်းယူဆန်းဆောင်ခဲ့ပါတယ်။အနောက်ပိုင်း1988ခုနှစ်ရှစ်လေးလုံးကာလအတွင်းမှာပဲ88-89မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားတက်မှတ်ကများပြန်လည်ဖွဲ့စည်းကော်မတီမှာအထွေထွေပြင်းမှုဖြင့်တာဝန်ယူခဲ့ပါတယ်။အဲ့အားလုံးတည်ခဲ့ပြီးဖြစ်တဲ့အတိုင်း1988ခုမတ်လကိုဖုံးမော်ရေခင်အစလို့စတိုက်ဆိုလိုတိုင်းပြည်မှာဖြစ်နေတဲ့မဆလာဆိုတာလက်ထက် national economic crisis ပေါ့လေမြို့သားစီးပွားအကျက်တဲကနေပြီးတော့ဖြစ်ပေါ်လာခဲ့တဲ့ကျွန်တော်ရဲ့ဒီမိုကရေစီလှုပ်ရှားမှုရေတော်ဝင်ကြီးဟာအလုံးသိကြပြီဖြစ်တဲ့အတိုင်းပေါ်ပေါက်လာခဲ့ရဖြစ်ပါတယ်အဲကျွန်တော်နေတဲ့ကျွန်တော်ကိုကျွန်တော်မိတ်ဆက်ပြီးတဲ့နေထားမှာဒီကနေ့လက်ရှိရှိနေတဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့အမြင်ကိုပြောရမယ်ဆိုရင်ကျွန်တော်အများကြီးမျှော်လင့်ခဲ့ပါတယ်အသက်ဒီဘဝတွေများစွာပြည့်စက်သတိတည်ခဲ့ရတဲ့ဒီရှစ်လေးလုံးအရေးတော်ဝန်ကာလကြီးရဲ့ဖြတ်သန်းမှုအလျှောက်လုံးမှာကျွန်တော်တို့ထောင်နေကြခဲ့တယ်နောက်အသက်ဒီပြည့်စက်ခဲ့တယ်အမီဝေးဖောက်ဝေးကျွန်တော်တို့နိုင်ငံပြင်ပကိုရောက်ရှိသွားကြတဲ့သူတွေအားလုံးပူးပေါင်းပါဝင်တဲ့နိုင်ငံတော်ပူးပေါင်းပါဝင်တည်ဆောက်တဲ့ကိစ္စရံမျိုးကိုကျွန်တော်စိတ်ထဲမှာဒူရာခဲ့တာအမှန်ပါပဲသို့သော2008ခုနှစ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေအရမလွဲရှာမရှောင်တာပဲကျွန်တော်တို့ယူကောက်ပွဲကိုဝင်ပြိုင်ပြီးလွှတ်တော်ရင်းကနေပြီးတော့နိုင်ငံတော်ပြုရင်ပြောင်းလဲမှုတွေဆောင်ရွက်ကြတဲ့ကိစ္စမှာကျွန်တော်တို့ကိုယ်တိုင်လည်းပဲအားတဲ့တွေကိုအားပေးခဲ့ပါတယ်2008ခုဖွဲ့စည်းပုံအခြေခံဥပဒေအောက်ကဆောင်ရွက်ရတဲ့တိုင်းပြည်ပြည်သူကိစ္စရံများဟာအားလုံးသိတဲ့အတိုင်းပဲခက်ခဲမယ်ကြမ်းတမ်းမယ်အလိုမချမှုတွေရှိမှာပဲဖြစ်တယ်ဘာပဲပြောကျွန်တော်အနေနဲ့ကတော့ဒီကနေ့ကြောင်းလဲလာတဲ့88လေးလုံးရေးတော်ပုံကြီးကပေါက်ဖွားလာခဲ့တဲ့ဒီမိုကရေစီရေးတော်ပုံမာဒီကနေ့ကတော့ဘာပဲပြောကျွန်တော်တို့တစုံတရာသောခြေလှမ်းကိုတော့ရောက်ခဲ့ပါပြီ။သို့တော်မပြီးသေးဘူးလို့ကျွန်တော်မြင်ပါတယ်။အဲ့တော့ဘာတွေလိုအပ်နေမလဲဆိုလို့ရှိရင်ကျွန်တော်တို့ဥမာဆိုလို့ရှိရင်ကျွန်တော်တက်လာတဲ့အစိုးရအစဉ်ဆက်ဟာကျွန်တော်တို့ဒီစီးလုံးကြီးရုံးမှုဥတီတဲ့နောက်ဆုံးဘုံဘုံပြောလို့ရှိရင်ရှစ်လေးလုံးကာလမှာရှစ်လေးလုံးကြောင့်ပေါက်ပွားသတိတည်လာခဲ့ရတဲ့ဒီဒီမိုစီခပြောင်းတော်လှန်ရေးကြီးကိုဆက်လက်တည်ဆောင်နိုင်မှုအတွက်ကျွန်တော်တို့ရှင်လေးလုံးမှာပါဝင်ခဲ့ရတဲ့အချင်းချကအချင်းသားတွေ
ဒီဒီနိုင်ငံတကာရာချောင်းရောက်တော့ expatriate ပေါ့နော်ကျွန်တော်တို့ကျောင်းသားတူငယ်ညီကိုတွေလက်ရှိရှိနေတဲ့အစိုးရပါဝင်လက်ရှိရှိနေတဲ့ကျွန်တော်တို့နိုင်ငံရေးနှုတ်ရှားတဲ့ဒီမိုကရေစီလှုပ်ရှားမှုရဲဘော်ရဲဘက်ဒီအားလုံးတစုစီတဲ့ပေါင်းစုံပြီးတဲ့စုံမတ်တစ်ခုကိုရောက်အောင်လှုပ်ဆောင်နိုင်မယ်ဆိုရင်ဖြင့်ဒီမိုကရေစီအကျွေးဟာမြန်မယ်လို့ကျွန်တော်မျှော်လင့်မိပါတယ်သုံးသပ်မိပါတယ်ဒါကြောင့်ရှစ်လီလုံးဒီမိုကရေစီအရေးဒီလိုညပေါ်ပေါက်လာခဲ့တဲ့ကျွန်တော်ဖက်ဒရယ်ဒီမိုကရေစီဖြစ်ပြောင်းတော်လှန်ရေးအမြန်ဆုံးရောက်ရှိပါသည်လို့ပဲကျွန်တော်နေလီနီယာဆန္ဒပြုလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာလေလာဝီမြတိကြရအစီအစဉ်လေးကိုကြည့်ရင် like လုပ်ပေးပါ share လုပ်ပေးပါနော် thank you ပါ